လဘရောင်းနောင်ကျင်းဒီစီမံကိန်းအစားထိုးမြေယာဖော်ဆောင်ရမှာကျင်းတဲ့မှုမရှိတဲ့အတွက်မြေယာရော့ကျေးမယူသေးတဲ့တောင်သူတွေစုပေါင်းပြီးတော့ဝမ်ပေါင်းယုံရှိမှာတရားဝင်စံတာဖော်ထုတ်ခဲ့ကြပါတယ်ဒီသတင်းပြည်စုံကိုတော့အန်ဂိုလက်ကတင်ဆက်ထားပါတယ်ခင်ဗျာ ဆရဲ မိုးကြိုပြင်း စားတဲ့ကြေးရွာတွေကဒေသခံ 100 နီးပါးစုပေါင်းကဝမ်ပေါင်းယုံရှိကိုတွားရောက်ပြီးမေလ၄ရက်နေ့ညနေပိုင်းကဆန္ဒဖော်ထုတ်ခဲ့ကြတာပါလဘရောင်းနောင်စီရင်ခန္ဓာပါချက်တွေကိုအကောင်အထည်ပေါ်ပဲချိုးဖောက်မှုတွေရှိနေသလိုရရရချင်းများရှိသေးတဲ့တောင်သူတွေရဲ့တောင်းဆိုချက်ကိုလစ်လျူရှုနေတဲ့အတွက်အခုလိုဆန္ဒပြခဲ့တာလို့ဒေသခံတွေကပြောပါတယ် ဒေသခံတွေကဥပဒေကိုချိုးဖောက်နေတာမဟုတ်ဘူးဥပဒေကိုချိုးဖောက်နေတာကဥပိုင်နဲ့ဝမ်ပေါင်းကုမ္ပဏီကဥပဒေကို ထုတ်ဖောက်နေတယ်မထေမဲ့မြင်ပြုလုပ်နေတယ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ထုတ်ပြန်ထားတဲ့စုံစမ်းစစ်ဆေးရေးအစီရင်ခံစာပါတဲ့အချက်တွေကိုဘာတစ်ခုမှလိုက်နာဆောင်ရွက်ခြင်းမရှိဘဲနဲ့စီမံကိန်းကြီးကိုလည်ပတ်နေတယ်အဲ့ကြတော့ဒေသခံတွေကအစားတော်မြေကထောင်900ကလကောင်းကျေးရွာရဲ့အနီးဝန်းကျင်ကိုဖော်ဆောင်ပေးရမယ်ဆိုတာအခုဝေးလံခံကားတဲ့ယာကြီးပဲကဏီဘက်ကိုဖော်ဆောင်သည့်အတ
အဲ့ဒီအတွက်ရတဲ့ဖွဲ့နဲ့ဒေသခံတို့အနေငယ်မကြည့်လက်မှုတွေဖြစ်ပေါ်ခဲ့ပါသေးတယ်စစ်နှကောင်ချားတော့မရဘူးတဲ့စစ်နှကောင်ရဲ့အရှိကူတော့ရမယ်ဆိုတော့အဲစစ်နှကောင်နဲ့မျက်နှာချင်းဆိုင်ရရင်လည်းပြီးတာပဲပေါ့မျက်နှာချင်းဆိုင်ဆိုတာကစစ်နှကောင်နဲ့ကပ်ရင်ပြီးရောပေါ့နော်ဟောပြောဝဲပါညာလုံမဆလို့ရှိရင်ကိုယ်အစီစဉ်ကတော့ဒီစစ်နှကောင်မော်ကပဲမတက်ရက်ပြီးတော့ဟောပြော
ဒီကိစ္စနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကတော့တရားဝင်စာတင်ထားတဲ့အတိုင်းဥပဒေနဲ့အညီသာလှုပ်ဆောင်တာလို့ဆိုပါတယ်တကယ်စာနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကတော့တရားဝင်စာတင်ထားတဲ့အတိုင်းဥပဒေနဲ့အညီသာလှုပ်ဆောင်တာလို့ဆိုပါတယ်ကျွန်တော်တို့ကဒီဟာလာလို့ရှိရင်ဒီဟာရုံးရှိပေါ့ဝမ်ပေါင်းရုံးရှိဒီပီတီအာလမ်းဘီအဲ့ဒီပဲဒါခွင့်ပြုပါတယ် အဲ့ဒီဟာကိုလက်ခံလဲဆိုရင်တော့တင်ပါဆိုတော့သူတို့တင်သွားတယ်ဒီကတ်တရားပသိမ်မိုးရကလန်ဖေးမှာပဲရပါမယ်အတွင်းကိုမရပါဘူးအတွင်းမှာသူလုံခြုံရေးရသူဘာဖြစ်ပါလဲဒါအထက်ရဟာဒီတိုင်းဒီကုမ္ပဏီရဲ့လုံခြုံရေးပါကျွန်တော်တို့ဒီအပြင်ကလိုက်နေတာဟာကျွန်တော်မြို့နယ်ဒါမြို့နယ်ရဲ့တပ်ဖွဲ့အခွင့်အရေးကြီးဖြစ်ပါတယ်တပ်ဖွဲ့ဝင်ကြီးဖြစ်ပါတယ်အစားထုတ်မြေရကိုဒေသခံနဲ